ကျိုးဆိုးလိုက်ပါတယ်။ဆရာကဘတ်စကိုက်တင်ကြားရေးမှာ grade 9တင်ကြားပေးမယ့်ဆရာအထွန်းဖြစ်ပါတယ်။ဒီနေ့ဆရာတင်ကြားပေးမယ့်ဘာသာရပ်ကတော့မြန်မာစာဘာသာဖြစ်ပါတယ်။ဇာရောကမြန်မာစာကဗျာလေးကိုကျောင်းတင်လောင်းခဲ့တာ။ကဗျာလေးကဒီကျောင်းရှင်မဘရတရာဆုံးမှာစာရင်လောကတာရပြုရေခုတတိယမြောက်ကဗျာလို့ဖြစ်တယ်။စိတ်နေမြင့်သူကဗျာလေးကိုဆရာကတင်ကြားပို့ချပေးမှာဖြစ်ပါတယ်။ဟုတ်နော်ဟုတ်ပြီဒီစိတ်နေမြင့်သူကဗျာလေးကိုရေးခဲ့တာတော့ဇေရိုကအမည်မသိရှေးစာဆိုကရေးခဲ့ပါတယ်ကဗျာမျိုးစာကတော့အိုင်ချင်းကဗျာမျိုးစာဖြစ်ပါတယ်ဒါဆိုရင်အိုင်ချင်းကိုဇေရိုကဘလို့ဆိုရလဲအတန်အတန်မြန်မြန်နဲ့တည်ဆိုရတဲ့ချင်းကိုအိုင်ချင်းလို့ခေါ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဇေရိုကဒီမှာကဆရာကရည်ရွယ်ချက်လေးကိုဇေရိုကအနှိမ့်ချုပ်ထားတာဖြစ်ပါတယ်ဒါပေမဲ့ဒီကဗျာလေးရဲ့ရည်ရွယ်ချက်ကိုတီးဖို့ဆိုတာကဒီကဗျာလေးကိုဇေရိုကခံစားတတ်ဖတ်တယ်မှာဖတ်ပြီးတော့မှနော်နားလည်တယ်မှာဆိုတော့ဒီကြားရဲ့ရွေးချက်ကိုသိရှိမှဖြစ်ပါတယ်ဒါကတော့ဆရာအကြမ်းမြင့်ကြောတဲ့ပေါ်တော့ရှေ့ခေတ်မှာမြန်မာသမီးတို့ရဲ့စိတ်နေတဲ့ပေါ်ဒါတို့ဒီကြားလေးမှာရှေ့နေရှေ့ခေတ်မြန်မာသမီးတို့ရဲ့စိတ်နေတဲ့ပေါ်အထားတွေကိုဘယ်လိုမျိုးဖွဲ့ထားလဲဒါဆိုရင်ဒီမှာကဒီကြားလေးကိုရေးသူကမြင်မသိရှေးစာဆိုလို့ဆိုပေမဲ့ဆရာတို့တွေကဒီကြားကိုတောင်တွင်းရှင်ကြီးမယ်ကရေးခဲ့တယ်လို့လည်းအချို့ဆရာတို့တွေကယူဆကြပါတယ်ဟုတ်ပြီနော်ဘာကြောင့်ယူဆဘာဆောင်ဘာကြောင့်ယူဆကြတာလဲဆိုတော့ဆရာတို့ကဘာကြောင့်ယူဆကြတာလဲဆိုတော့ဆရာတို့ကဒီအိုင်ချင်းဒီနော်ချစ်တဲ့သူငယ်လေးတငယ်ချင်းကောင်းရောက်မလို့လေးဆိုတော့အစာချီတဲ့လိုကြောင့်ဒီအကဲဒီချစ်တဲ့သူငယ်လေးတငယ်ချင်းကောင်းရောက်မလို့လေးဆိုတော့အားလုံးစကားကိုဒီစနော်ဒီရေးတဲ့အိုင်ချင်းနေမှာဆိုရင်တောင်းတွင်းရှင်ချင်းမယ်ကအများစုရေးပါတယ်အဲ့ဒါကြောင့်မို့ဆရာတို့ကဒီကပြာကိုအိုင်ချင်း sorry တောင်းတွင်းရှင်ချင်းမယ်ရေးခဲ့တယ်လို့ပြောခဲ့ပါတယ်ဒီအိုင်တွင်းတောင်းတွင်းရှင်ချင်းမယ်ရဲ့အထုပ်ဘက်တွေကိုတော့ဆရာသေချာမသိရပါဘူးဟုတ်ပြီနော်ဒါပေမဲ့ဒီစိတ်ရင်မျိုးစုကပြာလေးဟာဒီမြန်မာတက္ကသိုလ်1100ပြည့်နှစ်မှာပေါ်ပေါက်ခဲ့တဲ့အဲ့ဒါမျိုးဒီကောင်လေးကိုယာပြည့်အိုင်ချင်းလို့လည်းခေါ်ပါတယ်။ဟုတ်ပြီနော်။ဒီအတန်အိုင်ချင်းဆိုတာကအတန်အတန်မြန်မြန်နဲ့တီးဆိုတိခွေရတဲ့တိကပြာအမျိုးအစားဖြစ်ပါတယ်။ဟုတ်ပြီနော်။ဒါကြောင့်ဒီကပြာကဒီမှာတော့ဖတ်စာတဲ့ပါအမည်မသိရှေးစာဆိုပေမဲ့ဆက်တော့ကဒီချစ်တဲ့သူငယ်လေးတငယ်ချင်းကောင်းမလို့လေးဆိုတဲ့အားလုံးစကားလေးကိုကြည်ချင်းအဖြစ်ဒီကပြာကိုရေးတဲ့သူကဗာလေတောင်တွင်းရှင်ငိမ့်မယ်လို့သိရပါတယ်။အဲ့ဒီတောင်နှင်းရှင်မယ်ဘာအိမ်မခေပေါ့နော်။တို့ရဲ့ sorry ညောင်ရခေနော်။အဲ့ဒါဆိုရင်သူခက်ကပဲခဲ့တဲ့ညောင်ရခေဖြစ်ပါတယ်။ဒါဆိုရင်အဲ့ညောင်ရခေမှာအိုင်ရှင်ရေးတဲ့သူတွေများပါတယ်။လဝဲတုံနေရအမတ်လည်းရေးပါတယ်။ကင်းဝင်မင်းကြီးလည်းရေးပါတယ်။ဟုတ်နော်ဒါပေမဲ့ဒီအိုင်ချင်းကြီးတဲ့လူမှာအိုင်ချင်းတဲ့လူအဲဒါဒီကင်းဝင်မင်းကြီးတို့ဒီလိုဝဲမတော်များအမတ်ကြီးတို့ဆိုတော့ကသူတို့ကသူအိုင်ချင်းကိုရေးတဲ့အခါမှာသူတို့အိုင်ချင်းမှာဘာတွေ့ရလဲဆိုတော့နမ်းမှုနမ်းရာတွေကိုတွေ့ရပါတယ်ဒီရှင်ဘုရင်ကြောင့်နေမိမိယားကြောင့်နေဖွဲ့ချတယ်ပေါ့ဒီတောင်တွင်းရှင်ငိမ့်မဲ့ဖွဲ့တဲ့ကဗျာလေးဒီအိုင်ချင်းကဗျာမျိုးစားမှာဆိုတော့ကျေးမှုတောင်းမှုတော်ရလေးတွေကိုတွေ့ရှိရပါတယ်ဟုတ်နော်ဒါပေမဲ့သူတို့ကဒီတောင်တွင်းရှင်ငိမ့်မဲ့ကဒီတေးလက်ဒေတာမှာရှိတဲ့နော်ဒီကသမားလေးတွေနော်အဲ့လိုလေးတွေပေါ့နော်ဒီမင်းပြိုလေးတွေအတားမင်းပြိုလေးပေးရဲ့သူရဲ့ချစ်ဇလန်းနေမြတ်ဇလန်းအကြောင်းတွေကိုရေးခွဲကြတယ်သူတို့မှာတောမှုတော်ရလေးပါတယ်ပေါ့ဟုတ်ပြီနော်ဒီကင်းဝင်မင်းကြီးတို့လောဝဲတုံနေရအမတ်ကြီးတို့ကသူတို့ကဒီဘယင်မှာနန်းမှုနန်းရတွေပါတယ်ပေါ့အဲ့လိုမျိုးပေါ့နော်ဟုတ်ပြီဒါဆိုရင်ဆရာတို့ကဒီကဗျာလေးကိုအမည်မသိရှိသောတနည်းအားဖြင့်တောင်တွင်းရှင်ကြီးမယ်ရေးခဲ့ပြီးတော့အမျိုးအစားကတော့အိုင်ချင်းကဗျာအမျိုးအစားဖြစ်ပါတယ်အိုင်ချင်းဆိုဒီမှာဆရာတို့ကအတန်အတန်မြန်မြန်ဖြစ်တည်ဆိုရတဲ့တိကဗျာအမျိုးအစားဖြစ်ပါတယ်ကဗျာလေးရဲ့ရည်ရွယ်ချက်ကိုတော့ကဗျာလေးကိုဖတ်ခြင်းကဗျာလေးကိုခံစားရင်းနဲ့ပဲသိရှိမှာဖြစ်ပါတယ်ဒါဆိုရင်ကဗျာလေးကိုဆရာကမဆိုးပြခင်ကဗျာလေးကိုမဆိုးပြခင်ဆရာတို့ကခက်စင်လေးကိုရင်ကြည့်အောင်ခက်စင်လေးကကောသစင်တပင်စင်ပေါက်သည်သစင်ပန်းနှင့်သစင်နှင့်တူသောပန်းပင်စင်ပေါင်းအပင်ချင်းဆင်၍ပေါက်သည်ရွက်မြောင်အရွက်တောင်ဒေတာအရွက်ထောင်သောငွေနိုင်ချင်းပစ္စည်းအလေးချိန်နှင့်ဆက်ထတူပေး၍ဝယ်ရသောဆက်ရင်ချီတို့ရေရွှေတိုက်တော်မြမပင်လက်တန်းရွှေငွေဘန္တာနှင့်နန်းစင်မှတ်တမ်းစစ်တမ်းမော်ကွန်စသည်ထိမ့်တိုင်းရှိရာအစောက်အောင်ချင်းချင်းတောက်ရဲတတော်ဒါဆိုရင်ကဗျာလေးကိုရမယ်ထင်ပါတယ်ဒါဆိုရင်ကဗျာလေးကိုဆရာကဒီမှာအတန်အနေထားမှန်မှန်လေးနဲ့ဆရာရဲ့တဆန်းသမျှပညာလေးနဲ့ဆရာကဆိုပြမှာဖြစ်ပါတယ်ဆရာတို့လည်းဒီဆရာကဒီကဗျာတော်တော်များများဒီဆရာတို့ကမိန်မကလေးအတန်နဲ့ဒါဆိုရင်မိန်ကလေးဆိုရတဲ့အတန်ဖြစ်တဲ့တဲ့မှာဆရာတို့ကယောက်ျားလေးဆိုရတဲ့အတန်ဖြစ်တဲ့ကောင်မှာနည်းနည်းမှအမားပိုင်လေခရုပြပါဆရာရဲ့ပညာစွမ်းကုန်တဲ့ဆရာကတော့ဒီအိုင်ချင်းမနော်အိုင်ချင်းပုံကစံလေးပေါ်ဖြစ်တော့ဆရာကကဗျာလေးကိုဆရာကဆိုပြမှဖြစ်ပါတယ်သတ္တမီတို့လည်းဒီကဗျာလေးကိုဒါဆိုရင်ဆရာတို့ကဒီကဗျာလေးကိုတော်တော်ကဗျာလေးကိုဆရာတို့ကဒီတိုင်းကြော်တိုင်းဟိုစာလုံးမျိုးဆိုလို့မရပါဘူးသူ့ကဗျာမှာဆိုတော့ဗာလေအနှစ်သာရရှိပါတယ်ဒါဆိုရင်ကဗျာကိုဒီတိုင်းဆိုလို့ရနေဆရာတို့တွေကအိုင်ချင်းလို့တက်တော့လေဟုတ်တယ်မလားအိုင်ချင်းတို့ကာယန် sorry အိုင်ချင်းတို့အဲချင်းတို့ယရုယကန်တို့ဒါတွေကဖြစ်လာမှာမဟုတ်ပါဘူးသူ့မှာဆရာတို့က
မြမရွာကတိကပြမျိုးစားဒီမှာစေဝါသူ့ရဲ့အတန်းအနေထားမှန်မှန်ကိုတော့ပဲရှိတင်ပါတယ်အလားတည်းပါကျတော့သူ့ရဲ့ရတလေးပေါ်အောင်တော့ကျတော့ဆိုပေးရပါတယ်ဂျိုင်းမဆရာတို့ကရည်စရာလည်းမဟုတ်ပါဘူးဟုတ်ပြီနော်ဆရာကမြန်မာစာသင်နေဆရာဒီအထက်တန်းဒီမှာလည်းဆရာမြန်မာစာသင်နေမြန်မာစာမေဂျာကိုထူးထူးယူထားတဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာကတော့ဆရာကဒီဘီဒီမှာဆရာတို့ပညာတက္ကသိုလ်မှာဒီမြန်မာစာမေဂျာကိုအထူးထူးယူထားတဲ့အတွက်ကြောင့်မို့လို့ဆရာတို့ကဒီမြန်မာစာမေဂျာမှာဒီကမြမနဲ့မြမသားနဲ့ပတ်သက်လာရင်ပေါ့နော်ဆရာတို့ကအတန်းကလေးတွေကိုကပြတင်တာကစားအတန်းအထက်တန်းရောအမူလာအလဲတန်းရောဆရာတို့ပါလေဆရာတို့ပါလေတခက်ဟိုတခက်ကိုမတက်အဲ့အိုင်ချင်းအစ်စ်မှန်နဲ့မတူရင်တော့မှဆရာတို့ကပါလေဒီကလေးတွေရဲ့အိုင်ချင်းကပြမြမကပြရဲ့အရာတာကိုအနည်းဆုံးခံစားတတ်အောင်ဆရာကသင်ကြားပို့ချပြပါတယ်ဒီမှာလဲဆရာတို့ကဒီအရှိနှစ်ပုဒ်ကဆရာတို့ကလောကသားရောနဲ့ရှင်မောသားရောဆရာတို့ကတော့ဆုံးမစားတမျိုးတရားတွေနော်ဒါတွေကတိတ်ကွာခံစားချက်တွေမပါဘူးပေါ့နော်ဆုံးမနေလဲပြပါဒါကဆရာတို့ကဒီစိတ်ရဲ့သဘောထားလေးပေါ့နော်ချက်ချင်းမြတာလေးရဲ့ပါလာမယ်သူရဲ့စိတ်သဘောထားလေးတွေပါလာမယ်ခါမှာစိတ်ခံစားချက် emotion လေးတွေပါလာတဲ့ခါမှာဆရာတို့ဒါလေးရောဒီရတလေးပေါ်လာအောင်ဆရာကပြပြပါရနော်ဟုတ်ပြီဒါဆိုရင်ဆရာဆိုတဲ့ကြပြားလေးနောက်ကြည့်မယ်နော်ဟုတ်ပြီဒါဆိုရင်ဆရာကကြပြားလေးကိုဆူပြမယ်နော်ဟုတ်ပြီနော်ကြပြားလေးကိုဆူပြမယ်ဒေချာနာထောင်မှာခဏလေးပါနော်ဟုတ်ပါပြီဒါဆိုရင်ကြပြားလေးကိုကျွန်တော်ကြည့်အောင်နော်ချစ်တဲ့သူငယ်လေးတငယ်ချင်းကောင်းရောင်းမာတို့လေးပမာရလို့ပန်ရရင်လေပမာတခင်ကောတစင်ဟူပင်စင်ပေါက်သည်ရွံ့မြောက်ရို့ဓမ္မตาเรเล็งบายะโลเล็งยะยินเลยสวยนี่นายดูดาวงูนนวินงวยนายจินดีวินเถิงเถิงเกอเซ่6แจตตามาตาเรจินบายะโลจินยะยินเลยสีเมตะเกအရှင်ဆက်ရင်ရွှေတိုက်တော်မှာစင်သွင်းသည်ချင်းချင်းတောက်တဲ့လူမသားတဲ့အပြူပြူငေကကျွမ်းမေလွန်းလာတဲ့လေအိုင်ဂျင်အမိမသိရေစာဆိုဟုတ်ပြီဒီကြပြားလေးကိုဆရာကဆိုပြီးတဲ့အခါမှာဒီကြပြားလေးရဲ့အတန်အနေထားအနှံကတော့ဆရာတို့ကဒီဆရာကကိုယောက်ျားလေးအတန်ဖြစ်တဲ့အခါမှာအတန်ကိုလို့ဟိုဒါဒီမိန်းကလေးတွေကဆိုရတယ်မနော်ဒါဆိုရင်ဒီကြပြားလေးကိုကြည့်တဲ့အခါမှာချစ်တဲ့သူလေးတငယ်ချင်းကောင်းရောက်မတော်လေးလို့ဆိုတဲ့အခါမှာဒါဒီဆရာပါလေဒါဒီဟိုခေညောင်ရမ်းခင်ရပါလေအားလုံးစကားဖြစ်ပါတယ်ကိုယ့်ရဲ့တငယ်ချင်းချင်းချင်းချစ်ခင်တဲ့သူတွေကိုခေါ်တဲ့အခါမှာရောက်မရောက်မတော်သုံးလေးရှိပါတယ်တို့ချစ်တဲ့သူငယ်လေးတငယ်ချင်းကောင်းရောက်မတော်ဒါဆိုရင်သူ့ရဲ့ဘေးမှာရှိတယ်ပါလေသူ့ရဲ့ချစ်ခင်ရတဲ့တငယ်ချင်းရောက်မတွေကိုပြောဆိုတဲ့စကားဖြစ်ပါတယ်ခေါ်တဲ့စကားပေါ့နော်ဟုတ်ပြီနော်ပြည့်တော့ပြပါသေးပန်ပါရလို့ပန်ရရင်လေပန်မြတခင်ခေါ်တဲ့စင်ဟူဒါဆိုရင်ပန်းပန်ရင်လေသူဒါဆိုမိန်းကလေးတဘာဝလေးဒါပါလေဒါဆိုရင်မိမကောင်းတို့မြည်သည်တပွင်နဲ့ပန်တယ်ဟောဒါဆိုရင်အဲ့လိုမျိုးပန်အဲ့လိုမျိုးဆရာပန်းပန်ရစလင်းလေးပဲပန်းနေရဲ့တခင်ဖြစ်တဲ့ဂေါ်သစင်နော်ဂေါ်သစင်ဒီပါလေပန်းအချားပင်ကြီးပေါ်မှာစစ်ပြီးတော့ပေါက်နေတဲ့သစင်နဲ့တူတဲ့ပန်းလိုမျိုးပဲဟုတ်နော်ဒါတော့သစင်ဆိုတာကဟိုးရုံကသစင်ပန်းဆိုတာကတော်ဝင်သူတွေမှာပန်းထိုက်တဲ့ပန်းဖြစ်ပါတယ်အဲ့အဲ့လိုမျိုးဂေါ်အဲ့လိုသစင်နဲ့တူတဲ့ပါလေဂေါ်သစင်ပန်းကိုပဲဒါတော့သူကမြေကြီးမှာမပေါဘူးနော်။သစင်မန်းဒီမြေကြီးမှာပေါဘူး။အချားပင်ကြီးတွေပေါ်မှာဆင့်ပြီးတော့ပေါက်တယ်ပေါ့။အဲ့လိုမျိုးပဲဒီကောသစင်ပန်းဆိုတာကလည်းဗါလေဒီအချားပင်ကြီးပေါ်မှာဆင့်ပြီးတော့ပေါက်တဲ့ပန်းပါ။အဲ့လိုမျိုးပန်းကိုပဲသူကပန်ချင်ပါတယ်တဲ့။နော်။ပန်းပင်းစင်ပေါက်ပြီးပင်းစင်ပေါက်ပြီးရွံ့ရွံ့မြောက်ရိုးဓမ္မတာတဲ့။အော်ဒါဆိုရင်ဗါလေရွံ့မြောက်ဆိုဗါလေအရွက်ထောင်တော့ဒါဆိုအရွက်ထောင်ထောင်နဲ့ဒီရိုးဓမ္မကနေသူကလည်းပန်ချင်ပါတယ်တဲ့။ဟုတ်ပြီလိမ့်ပါရလို့လိမ့်ရရင်လဲရွှေနဲ့နိုင်တူတောင်းငူနနှွေးငွေနိုင်ချင်းသည်ဝင်းတိန်တိန်ငယ်အချိန်ချောက်ချက်သာမသ
တားတယ်။အော်ဒါဆိုရင် तू ကလိမ့်ပါရလို့လိမ့်တဏ္ဍာခါ तू ကဟိုကနဲ့တားလိမ့်နေပေါ့နော်။နန့်တားလိမ့်ရင်နန့်တားလိမ့်ရင်လေလိမ့်ချင်းလိမ့်ရင်လည်းပဲလေရွှေနှစ်နှိုင်းရလောက်အောင်ဝင်းဝါပြီးတော့ညံ့ညောနေတဲ့လှပဆိုလှပတဲ့ဘာလဲတောင်မူကထွက်တဲ့နနွင်းတဏ္ဍာခါကိုပဲလိမ့်ပါပဲ။ဒါဆိုရင်အဲ့ဒီတဏ္ဍာခါကိုဘယ်လိုပေးဝယ်ရလဲဆိုတော့ငွေနဲ့ပေးဝယ်ရပစ္စည်းအဲ့ဒီတဏ္ဍာခါကိုဘယ်လိုအဲ့တဏ္ဍာခါဘယ်လိုဈေးကြီးလဲဆိုတော့တဏ္ဍာခါရဲ့အလေးချိန်ကိုငွေရဲ့အလေးချိန်နဲ့ဘာလို့ပြောလဲပေးပြီးလဲပြီးတော့ပေးရပါတယ်။ဒီတဏ္ဍာခါကိုလိမ့်ထားလိုက်ရင်ဆရာတို့ကဒီပတ်မို့လေးမှာဝန်းထင်လှလပပလေးဖြစ်ပါတယ်။သူအဲ့လောက်မှတော့ပါတယ်။ငွေဝင်နေလာပြီးတော့ပါတယ်။ဘလောက်လိမ့်မှာဆိုတော့အချိန်6ချက်သားတောင်သူကလိမ့်မှာဖြစ်ပါတယ်။ဟုတ်ပြီနော်ဟုတ်ပြီကွာကျင်ပါရလို့ကျင်ရရင်လေရေမြင့်သခင်အရွှင်ဆက်ရင်ရွှေတိုက်တော်မစီရင်တွင်သည်ကျင်ကျင်တော့လူမသားတဲ့အော်ဒါဆိုရင်သူကကျင်ဖက်နေနဲ့နော်လက်ထပ်မယ်ဆိုရင်လည်းပဲတဲ့သူလက်ထပ်ဆိုပါလေရေမြင့်သခင်ဒီရှင်ဘုရင်မင်းမြတ်ကြီးရဲ့ဗာလေခြေတော်ရင်မှာသူ့ရဲ့ခြေတော်ရင်မှာခါစားနေတဲ့မင်းမူတန်းပြပြီးတော့အဲ့ဒီမင်းမူတန်းတော့ယူမူတန်းမဟုတ်ဘူးပါလေရွှေတိုက်တော်ဒါဆိုရင်အထူးပြုဒါဆိုရင်ဒီသူ့ရဲ့ခေါင်းနေပေါ့နော်ဒါဆိုရင်ဥမာဒါရှင်တော့ဆိုရင်ရွှေတိုက်တော်တွေ့နေဆိုပါလေအဲ့နာမည်တလုံးကိုရွှေတိုက်တော်တွေ့နေဆိုတာအဲ့လူဒီဒီတိုင်းပြည်အတွက်ဟုတ်မနော်တခုခုပါလေလုံပေးတယ်အဲ့လိုမျိုးပေါ့နော်ပြောမယ်ဆိုရင်ဒီသူကပါလေဒီနာမည်ဟိုပါဂုံကြီးတဲ့သူပေါ့နော်ဒီသူ့ရဲ့ခေါင်းနှုတ်မပါလေဒီသူ့နာမည်တလုံးကိုရွှေတပင်းရဲ့ရွှေတော်မှာစည်ရင်းသွင်းခံရတဲ့သူဖြစ်ချင်ပါတယ်ပြီးတော့ရဲရဲတောက်တောက်ပါပဲလေရဲရဲတောက်တောက်ပတိစတတိနဲ့ပြောမယ်ဆိုရင်တော့ပါလေကိုနှလုံးကြီးရောနှလုံးကြီးရောကိုယုံကြီးနှလုံးကြီးရောစိတ်နှလုံးကောလက်ယုံကြီးရောပါလေတာမွန်ကောင်းလွန်တဲ့သူရွှေတိုက်တော်စည်ရင်းမှာသွင်းခံရတဲ့ရှင်ဘုရင်ကြီးရဲ့အရှိန်မှာခါစားနေရတဲ့အမှုတန်းဖြစ်ခြင်းအမှုတန်းကိုပဲဒီမှာလက်ထပ်လိုပါတယ်သူပြောပါတယ်ပြီးတော့အပြိုပြူငယ်ကျွမ်းအဲဆိုရင်အဲ့သူကသူ့နဲ့ပါလဲလက်ရှိချစ်ကြိုင်နေပါပြီအဲ့ဒီသူအဲ့သူနဲ့ကသူငယ်လေးကလေးကချစ်ကျွမ်းဝင်ခဲ့တာပါတဲ့ဒါဆိုရင် तू ကသူ့ချစ်သူ तू စိတ်နေမြင်သူဒါဟိုစိတ်ဒါဆိုရင်ဟိုဘေးကကျင်တော့အမလီတီဒီ तू ကအဲ तू တခါခါမှာဟိုပါနဲ့အမလီတီခုခေတ်ပြောမယ်ဆိုတီတီတီပေါ့ဒါပေမဲ့အဲ့လိုမဟုတ်ပါဘူး तू ဒီသူ့ရဲ့ဘဝကိုဟုတ်ပြီနော်သူ့ရဲ့ဘဝကိုတန်မိုးထားတာဖြစ်ပါတယ်ဒါဆိုတော့အမြင်ကိုဆိုတော့ပြောင်းရမယ်သူဒီလိုမျိုးသူတောင်တန်ရင်းမှဒါမှမဟုတ်ပါဘူးဒါသူသူ့ကိုယ်ပြောလာဆရာကတန်မိုးထားတာဖြစ်ပါတယ်သူချစ်နေရသူချစ်သူကလည်းဒီရှုလက်ရှိရွှေဘုရင်တက်မှာအမူတန်းနေပြီးတော့ရွှေတိုက်တော်စင်းကိုသူကပါလေသွင်းခံရတဲ့သူဖြစ်နေပါတယ်အဲ့ဒီသူနဲ့ပဲသူကသူငယ်တကယ်ကကြွဝင်နေတယ်ခုသူကခီးတွေပါနဲ့လည်းသွားလာနေတဲ့ခါမှာသူကဒီချစ်သူကိုလွမ်းပါတယ်ဆိုတာကိုပြောတာပါသူဒီသူ့ကိုယ်သူပါသူဒီသူ့ကိုယ်သူပါလေဂုံယူနေတာမဟုတ်ပါဘူးသူဘဝကိုသူဘလို့တန်မိုးထားတယ်သူချစ်သူကိုဘလို့ညံ့နိုးတယ်သူဘာကိုလိမ့်နေသူရဲ့အလှအပကိုတန်မိုးထားတယ်အဓိကကမိဒါဆိုရင်မိန်းကလေးအားလုံးကပန်းလေးတွေနဲ့တူပါတယ်ပန်းလေးတွေတင်ထားကြပါတယ်ဆိုတော့အဲ့ဒီပန်းလေးတွေကိုအဲ့ဒီပန်းလေးတွေမညိုးနွမ်းအောင်အဲ့ဒီပန်းလေးကလှပနေရဝင်းဒီပန်းဒီခုနကပန်းလှပအနေနဲ့လေးမှုချန်နေရဝင်းပြန်နေဒါဆိုရင်ဒီပန်းလေးတွေမှာဘာသူ့ကိုယ်သူ့ကိုယ်ဟန်ဘာလဲကာကွယ်ရတယ်ဆောက်ရှောက်ရတယ်ပေါ့ရှိတယ်ဒီပန်းလေးပန်းတစ်ခုရဲ့ကဒါဆိုအမဆောင်နှင်းစီပန်းဒါဆိုရင်နှင်းစီပန်းလေးဟာသူ့ကိုသူ့နှင်းစီပန်းအပေါင်းအနီးလေးဟာသူ့ကိုသူ့လှဖို့အတွက်ကိုအစွမ်းကိုသူ့မှာအဆူးတွေရှိတယ်အဲ့တဘောတယ်ဒါဆိုရင်သူ့ကိုသွားကင်လိုက်ရင်အဆူးဆူးမယ်အဲ့လိုဒါဆိုမိန်းမကလေးတရားဆိုရတဲ့ဆရာတို့ကပါလေသူ့ရဲ့အလှသူ့ရဲ့ဂုံတိတ်ကသူ့ရဲ့စိတ်တဘောဒါသူ့ရဲ့ချစ်သူအကြောင်းကိုတော့ပါလေဒီသူသုံးတဲ့အကြောင်းကိုပြောပြတာဖြစ်ပါတယ်သူ့ကိုသူထင်စိတ်နေမြင့်သူဆိုပြီးတော့သူကဘဝင်မျက်နှာပဲအဲ့လိုမထင်လိုက်ပါနဲ့သူ့ရဲ့အလသူ့ရဲ့ဘဝသူ့ရဲ့ချစ်သူကိုတန်ဖိုးထားတဲ့အကြောင်းကိုသူကပြောပြတာဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဒီကြွားလေးကလည်းရှင်းရှင်းလေးပါပဲနော်ဒီကြွားလေးမှာ तू ကဒီပန်းအောင်ကိုစင်ပန်းငွေပန်းမဲ့လိန်အောင်မှဒီငွေသားနဲ့ तू အချက်သားနဲ့ချိန်ပြီးတော့ပေးရတယ်ပါလေနန်နွင်းကိုပဲ तू ကလိန်ပါမယ်အဲနန်နွင်းတော့မှ तू ကချစ်တာရအောင်လိမ့်မယ်ပြီးတော့သူ့ရဲ့ချစ်သူကလည်းဗာပဲလေဒီရှင်မင်းလက်ထက်မှာခါစားနေတဲ့မင်းမူတန်းဖြစ်ပြီးတော့ရွှေတိုက်တော်စင်းမှာသွင်းခံရတဲ့သူဖြစ်ပါတယ်အဲ့သူနဲ့ငယ်ချင်းငယ်စဉ်ကလေးကကြွန့်ကျင်ပြီးတော့ sorry ငယ်စဉ်လေးကချစ်ချွန်းဝင်ပြီးတော့ဇာတို့ကငယ်စဉ်ကလေးကချစ်ချွန်းဝင်ပြီးတော့သူတို့ကဗာဖြစ်လဲဆိုတော့ဒီခီးသွားလည်နေတဲ့ခါမှာသူကလည်းလွမ်းရပါတယ်ဆိုတဲ့အကြောင်းကိုသူ့ရဲ့တငယ်ချင်းရောက်မှတွေကိုပြောနေတဲ့စကားလေးဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဆရာကကြပြားလေးကိုနောက်တစ်ချိန်တစ်ခေါက်
ပြန်ဖျက်ပြရင်းနဲ့ဆရာကြီးမှာပဲညီကုန်းချုပ်ပါမယ်နော်ဆရာဘယ်တော့လဲခက်ဆက်လေးကိုအိမ်စာလေးနဲ့ခက်ဆက်လေးကိုနှစ်ခေါက်နှစ်ခေါက်စီရတာပါကြက်ထားပါနော်မြေခက်ဆက်လေးကြီးကခက်ဆက်လေးနားလေးမှာတားရစားပါလေခကြပြအတိပဲလေးကိုစကပြေပြန်လို့ရမှာဖြစ်ပါတယ်အဲ့ဆိုရင်ဆက်ကပြလေးကိုနှောင်းကြည့်အောင်နော်ဟုတ်ပြီချစ်တဲ့သူငယ်လေးသူငယ်ချင်းကယောင်မာတို့လေးဗမာရလို့ဗိုင်ရလေဗမာသခင်ကောသခင်ဟူပင်စင်ပေါက်သည်ရွံ့မြောက်ရိုးဓမ္မတာရေလိမ့်ပါရလို့လိမ့်ရရင်လေရွှေနှင့်နိုင်သူတောင်ငူနဲ့တွင်ငွေနိုင်ခြင်းသည်ဝင်းထိန်ထိန်ငယ်အချိန်၆ချက်တာမတာရေဂျင်ပါရလို့ဂျင်ရရင်လေရေမြင့်တကင်အရှင်စရင်ရွှေတိုက်တော်မှာစရင်သွင်းသည်ချင်းချင်းတောင်းတဲ့လူမသားတွေအပြူပြူငေကကျွမ်းမေလွမ်းလာတဲ့လေအိုင်ချင်းအမိမဒီရှေးစာစုဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဒီကပြားလေးမှာစိတ်နေမှုကပြားလေးကိုဆရာတို့ကဒီအမိမတိရှေးစာစုကအိုင်ချင်းကပြားအမျိုးအစားနဲ့ရေးခဲ့တာဖြစ်ပါတယ်ဒါဆိုရင်ကပြားလေးရည်ရွယ်ချက်ဒီဒါကိုကိုယ့်ဘာကိုနားလည်မယ်ထင်ပါတယ်ဒီကပြားမှုနားလည်ဆရာပြတော့ပါတယ်ဒီကပြားလေးကိုဖန်ဖန်ကြည့်တဲ့အခါမှာတည်ယူချက်ကိုသိရှိတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့အင်စာနေနဲ့ကက်စစ်ကိုဆရာတို့နှစ်ခေါက်စီရထားပါဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီနေ့ဆက်တင်ရတာပြပါပဲအားလုံးပဲကျေးဇူးတင်ပါတယ်